အနန္တတကုရှင်ဖရာသခင်ဤနှုတ်ကပတ်တော်များကိုဖဲ့ယွပြခြင်းများဤစာညွန့်ပေါင်ဖရာသခင်သည်ဖန်ဆင်းရာအလုံးဤသခင်ဖြစ်တော်မူ၏လွန်ခဲ့သောခေတ်နှစ်ခေတ်၏အလုံးအဆင့်တစ်ဆင့်ကိုဣတိယေလပြည်၌ဆောင်ရွက်ခဲ့ပြီးဖြစ်၍ကြံတစ်ဆင့်ကိုယူဒပြည်တွင်ဆောင်ရွက်ခဲ့ပြီးဖြစ်သည်ရေဘူးရအဖျင်းပြောရမည်ဆိုလျင်ထိုအလုံး၏မြည်သည့်အဆင့်ကမျှဣတိယေလပြည်မှထွက်သွားခဲ့ခြင်းမရှိဘဲအလုံးတစ်ခုစီကိုပထမဆုံးရွေးကောက်ခံထားရသောလူများအပေါ်လှူဆောင်ခဲ့ခြင်းဖြစ်၏အကျိုးဆက်အနေဖြင့်ဣတိယေလလူမျိုးတို့ကယေဟောဝါဖျားသခင်သည်ဣတိယေလလူမျိုးတို့၏ဖျားသခင်သာဖြစ်သည်ဟုယုံကြည်ကြလေသည်ယေရှုသည်ကန်းစင်တင်တက်ခံရခြင်းဟုသည့်အလုပ်ကိုဆောင်ရွက်ခဲ့သည့်နေရာဖြစ်သောယူဒပြည်၌အလုပ်လုပ်ခဲ့သောကြောင့်ယူဒလူမျိုးတို့ကသူကိုယူဒလူမျိုးတို့၏ရွေးနှုတ်ရှင်အဖြစ်မြင်ကြသည်ယေရှုသည်ယူဒလူမျိုးတစ်မျိုးရဲ့ဤရှင်ဘုရင်သာဖြစ်ပြီးအခြားလူမျိုးတို့ဤရှင်ဘုရင်မဟုတ်ဟုသူတို့ထင်မှတ်ကြသည်ယေရှုသည်အင်္ဂလိပ်လူမျိုးကိုရွေးနှုတ်ပေးသည့်သခင်မဟုတ်တကဲ့သို့အမေရိကန်လူမျိုးတို့ကိုရွေးနှုတ်ပေးသည့်သခင်လည်းမဟုတ်ဘဲဣတိယေလအမျိုးသားတို့ကိုရွေးနှုတ်ပေးသည့်သခင်ဖြစ်သည်ထို့အပြင်သူကယ်နှုတ်ခဲ့သူတို့သည်ဣတိယေလပြည်ရှိယူဒလူမျိုးတို့ဖြစ်သည်ဟုသူတို့ထင်မှတ်ကြလေ၏စင်စစ်အားဖြင့်ဖျားသခင်သည်အရာအလုံး၏အရှင်သခင်ဖြစ်၏သူသည်ဖန်ဆင်းရာအလုံး၏ဖျားသခင်ဖြစ်သည်သူသည်ဣတိယေလအမျိုးသားနှင့်ယူဒလူမျိုးတို့၏ဖျားသခင်ဖြစ်သည်သာမကပဲဖန်ဆင်းရာအလုံး၏ဖျားသခင်ဖြစ်၏လူတို့ထံ၌အယူအဆအချို့ကိုဖြစ်ပေါ်စေခဲ့သည့်သူအလုံး၏ယခင်အစစ်နှစ်စင်သည်ဣတိယေလပြည်၌ဖြစ်ပျက်ခဲ့သည်ယေဟောဝါသည်သူ၏အလုံးကိုဣတိယေလပြည်၌လှုပ်ခဲ့သည်ယေရှုကိုယ်တိုင်သည်ယူဒပြည်၌သူ၏အလုံးကိုဆောင်ရွက်ခဲ့သည်ထို့အပြင်အလုံးလုံးရန်အတွက်လူစာတီကိုယေရှုခံယူခဲ့ပြီးမြည်တို့ပင်ဖြစ်စေကမူထိုအလုံးသည်ဣတိယေလပြည်ကိုမကြော်လွန်ခဲ့ကြဟု၍သူတို့ကယုံကြည်ကြသည်ဖျားသခင်သည်အေဂုတ်တုလူမျိုးသို့မဟုတ်အိန္ဒိယလူမျိုးတို့ထံတွင်အလုံးမလုပ်ခဲ့ပေဣတိယေလအမျိုးသားတို့ထံ၌သာသူအလုံးလုပ်ခဲ့၏ထို့ကြောင့်လူတို့သည်အမျိုးမျိုးသောအယူအဆများကိုပုံဖော်ကြပြီးဖျားသခင်၏အလုံးကိုအတိုင်းအတာတစ်ခုအတွင်အသေးစိတ်ရှုပ်လုံးဖော်ကြလေသည်ဖျားသခင်အလုံးလုံးသောအခါသူ့အနေဖြင့်ရွေးကောက်ခံနိုင်ရသောလူများအကြား၌နှင့်ဣတိယေလပြည်၌လုံရမည်ဖြစ်သည်ဟုသူတို့ပြောကြသည်ဣတိယေလအမျိုးသားများမှလွဲ၍ဖျားသခင်သည်အခြားမြည်သူအပေါ်၌မျှအလုံးမလုံးတကဲ့သို့သူ၏အလုံးနှင့်ပတ်သက်ပြီးပို၍ကြီးမားသောအတိုင်းအတာလည်းမရှိဟုသူတို့ပြောကြ၏လူစာတိခံဖျားသခင်ကိုထိန်ချုပ်သည့်အရေးနှင့်ပတ်သက်လာလျင်သူတို့သည်အထူးသဖြင့်တိကျကြပြီးဣတိယေလပြည်၏နယ်နမိတ်ကိုလွန်၍သူအားလှုပ်ရှားခွင့်မပြုကြပေ။ဤအရာအလုံးမှာလူသားတို့၏အယူအဆများသာဖြစ်ကြသည်မဟုတ်လော။ဖျားသခင်သည်ကောင်းငင်မြေကြီးနှင့်အရာခသိန်းကိုဖန်ဆင်းခဲ့၏။ဖန်ဆင်းရာအလုံးကိုသူဖန်ဆင်းခဲ့၏။ထို့အတွက်ကြောင့်သူ့အနေဖြင့်သူ၏အလုပ်ကိုမြည်တို့လျင်ဣတိယေလပြည်၌သာကန့်သက်ထား၍ရနိုင်မည်နီထို့အတိုင်းသာဖြစ်နေပါကဖန်ဆင်းရာအလုံးကိုသူဖန်ဆင်းခြင်းမှာအဘယ်အကျိုးရှိလိမ့်မည်နီတလောကလုံးကိုသူဖန်ဆင်းခဲ့၏ထို့ပြင်သူ၏အနှစ်6000စီမံခန့်ခွဲမှုအစီအစဉ်ကိုဣတိယေလပြည်၌သာမဟုတ်ဘဲစကြဝဠာရှိလူပုဂ္ဂိုလ်အယောက်ချင်းစီတိုင်းအပေါ်၌သူဆောင်ရွက်ခဲ့လေ၏
ထိုသူတို့အနေဖြင့်တရုတ်ပြည်၌နေကြသည်ဖြစ်စေအမေရိကန်ပြည်ထောင်စု၌နေကြသည်ဖြစ်စေဗြိတိရှသို့မဟုတ်ရုရှားနိုင်ငံ၌နေကြသည်ဖြစ်စေလူတိုင်းသည်အာရန်၏သန်းစင်မြေးဆက်များဖြစ်ကြ၏သူတို့အားလုံးကိုဖယားသခင်ကဖန်ဆင်းထားခြင်းဖြစ်သည်သူတို့ထဲမှမြည်သူတဦးတယောက်ကမျှဖန်ဆင်းခြင်း၏နယ်နမိတ်များကိုမရှောင်တိမ့်နိုင်ကြထို့ပြင်သူတို့ထဲမှမြည်သူတဦးတယောက်ကမျှအာရန်၏သန်းစင်မြေးဆက်ဟုသည့်အမတ်တညာမှမိမိတို့ကိုယ်ကိုမခွဲနိုင်ကြသူတို့အားလုံးသည်ဖယားသခင်၏ဖန်ဆင်းခံတတော်ဝါများဖြစ်ကြသည်သူတို့အားလုံးသည်အာရန်၏ဆွေစဉ်မျိုးဆက်ဖြစ်ကြသည်ထို့အပြင်သူတို့အားလုံးသည်အာရန်နှင့်ဧဝရို့၏ဖောက်ပြန်ပျက်စီးနေသောသန်းစင်မြေးဆက်များလည်းဖြစ်ကြ၏ဖယားသခင်၏ဖန်ဆင်းရာမှာဣတရေလတစ်မျိုးရဲသာမဟုတ်ဘဲလူမျိုးအားလုံးဖြစ်သည်အချို့ကကျိန်ဆဲခံထားရပြီးအချို့ကကောင်းချီးပေးခံထားရခြင်းသာဖြစ်၏ဣတရေလအမျိုးသားနှင့်ပတ်သက်၍နှစ်လိုဝယ်ကောင်းသောအရာများများစွာရှိသည်သူတို့သည်အ ਨੇ ဆုံးဖောက်ပြန်သောလူများဖြစ်ကြသောကြောင့်ဖယားသခင်ကအစအဦး၌သူတို့အပေါ်တွင်အလုလုခဲ့ခြင်းဖြစ်သည်တရုတ်လူမျိုးတို့ကိုသူတို့နှင့်သွားရှင်၍မရပေတရုတ်လူမျိုးတို့ကများစွာပို၍နှိမ်ကြ၏ထို့ကြောင့်ဖယားသခင်သည်ကနတ်ဦးတွင်ဣတရေလပြည်ရှိလူတို့အကြား၌အလုံးလုံးခဲ့ခြင်းဖြစ်ပြီးသူအလုံးဤဒုတိယအဆင့်ကိုယူဒပြည်၌သာဆောင်ရွက်ခဲ့၏ရှင်ကလူတို့အကြား၌အယူအဆများစွာနှင့်စီးမြင်များစွာကိုဖြစ်ပေါ်စေခဲ့သည်စင်စစ်အားဖြင့်ဖယားသခင်သည်လူသားတို့ဤအယူအဆများအတိုင်းလုံးမြီဆိုပါကသူသည်ဣတရေလအမျိုးသားတို့ဤဖယားသခင်သာဖြစ်နေလိမ့်မည်ဖြစ်၍သူဤအလုတ်ကိုတပားအမျိုးသားတိုင်းနိုင်ငံများထံချဲ့ထွင်ခြင်းကတတ်ဆွမ်းနိုင်မည်မဟုတ်ချေအကြောင်းမှာသူသည်ဣတရေလအမျိုးသားတို့ဤဖယားသခင်သာဖြစ်နေလိမ့်မည်ဖြစ်ပြီးဖန်ဆင်းရာအလုံးဤဖယားသခင်ဖြစ်နေမည်မဟုတ်သောကြောင့်ဖြစ်သည်ယေဟောဝါ၏အမည်နာမသည်တပားအမျိုးသားတိုင်းနိုင်ငံများအကြားတွင်ထင်ရှားလိမ့်မည်တပားအမျိုးသားတိုင်းနိုင်ငံများသို့ပြန့်နှံ့သွားလိမ့်မည်ဟုပရောဖက်ပြုချက်များကဆိုထားသည်အဘယ်ကြောင့်ထိုအရာကိုပရောဖက်ပြုထားသနည်းအကယ်၍ဖယားသခင်သည်ဣတရေလအမျိုးသားတို့၏ဖယားသခင်သာဖြစ်နေခဲ့ပါကသူသည်ဣတရေလပြည်၌သာအမှုပြုခဲ့ပေလိမ့်မည်ထို့အပြင်ဤအလုတ်ကိုသူဖြန့်ကျက်လိမ့်မည်မဟုတ်တကယ်သို့ထိုသို့သောပရောဖက်ပြုချက်ကိုလည်းသူပြုခဲ့မည်မဟုတ်ချေထိုပရောဖက်ပြုချက်ကိုသူပြုခဲ့သောကြောင့်သူသည်သူဤအလုတ်ကိုတပားအမျိုးသားတိုင်းနိုင်ငံများအကြားတိုင်းနိုင်ငံအားလုံးနှင့်ကုန်းမြေအားလုံးအကြားဧကန်အမှန်ဆက်ထွင်လိမ့်မည်ဖြစ်သည်ထို့သူသူပြောခဲ့သောကြောင့်ထိုအရာကိုသူလောက်ရပေလိမ့်မည်ဤဒီမှာသူဤအစီအစဉ်ဖြစ်သည်အကြောင်းမှာသူသည်ကောင်းငင်မြေကြီးနှင့်အရာခက်သိန်းကိုဖန်ဆင်းခဲ့သောသခင်ဖြစ်ပြီးဖန်ဆင်းရာအလုံးဤဖယားသခင်ဖြစ်သောကြောင့်ဖြစ်ပေသည်ဣတရေလအမျိုးသားတို့အကြား၌သူအလုံးလုံးသည်ဖြစ်စေသို့မဟုတ်ရှုထပြီတဝန်းလုံး၌သူအလုတ်လုတ်သည်ဖြစ်စေသူလုတ်သောအလုတ်သည်စကြဝဠာတခွင်လုံး၏အလုတ်ဖြစ်ပြီးလူသားအလုံး၏အလုတ်ဖြစ်သည်တပားအမျိုးသားတိုင်းနိုင်ငံဖြစ်သောအစင်းနီသည်နဂါးကြီး၏တိုင်းနိုင်ငံ၌ယနေ့သူလုတ်သောအလုတ်သည်လူသားအလုံး၏အလုတ်ဖြစ်နေစေပင်ဖြစ်သည်ဣတရေလပြည်သည်မြေကြီးပေါ်ရှိသူ၏အလုတ်အတွက်အခြေစိုက်စခန်းဖြစ်နိုင်ခဲ့၏တရုတ်နိုင်ငံသည်လည်းတပားအမျိုးသားတိုင်းနိုင်ငံများအကြားရှိသူဤအလုတ်အတွက်အခြေစိုက်စခန်းဖြစ်နိုင်သည်ယေဟောဝါ၏အမည်နာမသည်တပားအမျိုးသားတိုင်းနိုင်ငံများအကြားတွင်
ထင်ရှားလိုက်မည်ဟုသောပရောဖက်ပြုချက်ကိုသူယခုပြည့်စုံစေခဲ့ပြီမဟုတ်လော။တပါအမျိုးသားတိုင်းနိုင်ငံများအခြားရှိသူအလုံဤပထမအဆင့်မှာအစင်းနေသောနဂါးကြီးဤတိုင်းနိုင်ငံ၌သူလုံသောအလုံဖြစ်သည့်ဤအလုံပင်ဖြစ်သည်။လူစာတိခံဖျားသခင်သည်ဤတိုင်းပြည်၌အလုံလုံပြီးကျိန်ဆဲခံထားရသောဤလူတို့အကြား၌အလုံလုံသည်ဟူသည်မှာလူသားတို့ဤအယူအဆများနှင့်အထူးသဖြင့်ဆန့်ကျင်ကွဲလွဲနေသည်ထိုလူတို့မှာအလုံးအထဲတွင်အနှိမ့်ကျဆုံးသောသူများဖြစ်ကြသည်သူတို့၌ဘာတန်မိုးများမရှိကြထို့အပြင်သူတို့သည်ကနတ်ဦး၌ယေဟောဝါ၏စွန့်ပစ်ထားခြင်းကိုခံခဲ့ရသူများဖြစ်ကြသည်လူတို့သည်အခြားလူများ၏ပြစ်ပယ်ခြင်းကိုခံနိုင်တော်လဲဖျားသခင်၏ပြစ်ပယ်ခြင်းကိုခံရလျင်မူထိုသူတို့ချက်အစစ်အတန်ပို၍မဲ့သောသူတန်မိုးပို၍နှိမ့်ကြသောသူမရှိတော့ပေဖျားသခင်၏ဖန်ဆင်းခံတတဝါတဦးအတွက်စာတန်၏ပိုင်ဆိုင်ခြင်းကိုခံရခြင်းသို့မဟုတ်လူတို့ဤပြစ်ပယ်ခြင်းကိုခံရခြင်းသည်အလွန်နာကျင်ခံစားရသောအရာဖြစ်၏သို့တော်လည်းဖန်ဆင်းရှင်ဤစွန့်ပစ်ခြင်းကိုခံရသောဖန်ဆင်းခံတတဝါတဦးအတွက်မူပို၍နှိမ့်ကြသောအစဉ်အတန်မရှိနိုင်တော့ချေမောပါဤတန်းစဉ်မြေဆက်တို့သည်ကျိန်ဆဲခြင်းကိုခံခဲ့ရသည်ထို့ပြင်သူတို့သည်ခင်းနောက်ကျန်သောဤနိုင်ငံ၌ငွေဖွာလာခဲ့ကြသည်အမောင်တို့ဤလွှမ်းမိုးမှုအောက်တွင်ရှိကြကုန်သောလူအလုံးထဲတွင်မောပါဤတန်းစဉ်မြေဆက်တို့သည်အစဉ်အတန်အနိုင်ဆုံးဖြစ်ကြသည်မှာတန်တရာဝင်ဖွဲရာမရှိပေဤလူတို့သည်ယခုအချိန်ထိအနိုင်ကြဆုံးသောအစဉ်အတန်ရှိသူများဖြစ်ကြသောကြောင့်သူတို့အပေါ်၌လှုပ်သောအလုပ်သည်လူသားတို့ဤအယူအဆများကိုအကောင်ဆုံးခြေဖြတ်နိုင်စွမ်းရှိပြီးဖျားသခင်ဤအနှစ်6000စီမံခန့်ခွဲမှုအစီအစဉ်တစ်ခုလုံးအတွက်လည်းအကျိုးအရှိဆုံးဖြစ်၏ဤလူတို့အခြား၌ထိုသူသောအလုပ်ကိုလှုပ်ခြင်းသည်လူသားတို့ဤအယူအဆများကိုအကောင်ဆုံးခြေဖြတ်သည့်နီးလန့်ဖြစ်ပြီးထိုအလုံးနှင့်ဖျားသခင်သည်ခစ်တခစ်ကိုအစပြု၏ထိုအလုံးနှင့်သူသည်လူသားတို့၏အယူအဆအလုံးကိုခြေဖြတ်၏ထိုအလုံးနှင့်ကျေးဇူးတော်ခေတ္တခေတ်လုံး၏အလုံးကိုအဆုံးသက်လေသည်သူ၏ပထမအလုံးကိုဣတရေလပြည်၏နယ်နမိတ်အတွင်ရှိယူဒပြည်၌စောင့်ရွက်ခဲ့သည်တပါအမျိုးသားတိုင်းနိုင်ငံများအခြားတွင်သူသည်ခေတ္တကိုအစပြုရန်အလုံးကညီသည့်အလုံးကိုမျှမလုပ်ခဲ့ပေအလုံး၏နောက်ဆုံးအဆင့်ကိုတပားအမျိုးသားတို့အခြားတွင်ဆောင်ရွက်တည်တာမကသေးပဲကျိန်ဆဲခြင်းခံထားရသောသူများအခြားတွင်ပို၍ဆောင်ရွက်၏ဤအချက်တစ်ချက်ကစာတန်ကိုအဆက်အခွဲနိုင်ဆုံးသောတည်တည်ဖြစ်သည်ဤအကြောင်းကြောင့်ဖျားသခင်သည်စัจ java လာရဲရှိဖန်ဆင်းရာအလုံးဤဖျားသခင်အရာခသိန်းဤသခင်အသက်ရှိသမျှတို့ကိုယ်ခွေရသည့်အရာဖြစ်လာလေသည်ယနေ့တွင်ဖျားသခင်မြည်သည့်အလုတ်တကိုအစပြုပြီးဖြစ်သည်ကိုနားမလည်ကြသေးသောသူများရှိသည်တပားအမျိုးသားတိုင်းနိုင်ငံများအခြားတွင်ဖျားသခင်သည်အသစ်သောအစအဦးတစ်ခုကိုဖွင့်လှစ်ခဲ့ပြီးဖြစ်သည်ခစ်သစ်တစ်ခစ်ကိုသူစတင်ခဲ့ပြီးအလုတ်တကိုသူအစပြုခဲ့၏ထို့အပြင်သူသည်ဤအလုတ်ကိုမောပါ၏တားဆင်မြေးဆက်များအပေါ်လှုပ်ဆောင်သည်ရှင်သည်သူဤအသစ်ဆုံးသောအလုတ်ပင်ဖြစ်သည်မဟုတ်လောသမိုင်းတလျှောက်မြည်သူကားမြဤအလုတ်ကိုမတွေ့ကြုံဘူးကြပေဤအလုတ်ကိုနားလည်ဖို့မဆိုထားနှင့်မြည်သူကားမြမကြားဘူးကြပေဖျားသခင်ဤဉာဏ်ပညာဖျားသခင်ဤအံ့ဩဖွယ်ရာဖျားသခင်ဤညံမမိနိုင်မှုဖျားသခင်ဤကြီးမြတ်မှုထို့ပြင်ဖျားသခင်ဤတန်ရှင်းမှု
အလုံးတို့သည်နောက်ဆုံးသောကာလ၏အလုံးဖြစ်သည့်အလုံး၏ဤအစစ်မှတဆင့်ထင်ရှားစေခြင်းကိုခံကြရသည်ဤဒီမှာလူသားတို့၏အယူအဆများကိုခြေဖြတ်သည့်အလုံးဖြစ်သောအသစ်သောအလုံးပင်ဖြစ်သည်မဟုတ်လောဖျားသခင်သည်မောဘကိုကျိန်ဆဲခဲ့ပြီးမောဘ၏သားစင်မြေးဆက်များကိုဖြစ်ပယ်မည်ဟုဆိုခဲ့သည့်အတွက်သူသည်ယခုသူတို့ကိုမြည်ခဲ့သောကဲတင်နိုင်မည်နည်းဟု၍တွေးကြသောသူများရှိကြသည်ထိုသူတို့မှဖျားသခင်၏ကျိန်ဆဲခြင်းကိုခံခဲ့ရပြီးဣတရေလပြည်မှမောင်းထုတ်ခံခဲ့ရသည့်တပါအမျိုးသားများဖြစ်ကြ၏ဣတရေလအမျိုးသားတို့ကထိုသူတို့ကိုတပါအမျိုးသားခွေးများဟုခေါ်ခဲ့ကြသည်လူရန်ဤအမြင်တွင်သူတို့သည်တပါအမျိုးသားခွေးများဖြစ်ကြသည်သာမကပဲပို၍ဆိုသည်မှာသူတို့သည်ဖြည့်စည်ခြင်းဤသားများဖြစ်နေကြသည်တနည်းဆိုရလျင်သူတို့သည်ဖျားသခင်ဤရွေးကောက်ခံလူများမဟုတ်ကြပေသူတို့သည်ဣတရေလနိုင်ငံဤနယ်နမိတ်အတွင်၌မွေးဖွားလာခဲ့ခြင်းဖြစ်ကောင်းဖြစ်နိုင်တော်လဲသူတို့သည်ဣတရေလအမျိုးသားများနှင့်မသက်ဆိုင်ကြဘဲတပါအမျိုးသားတိုင်းနိုင်ငံများသို့နှင်ထုတ်ချင်းခံထားရသူများဖြစ်ကြသည်သူတို့သည်လူအလုံးအထဲ၌အနှိမ့်ကျဆုံးသောသူများဖြစ်ကြသည်လူတို့အထဲတွင်သူတို့သည်အနှိမ့်ကျဆုံးသောသူများဖြစ်ကြသည်အကြောင်းရင်းအတိအကျကြောင့်ပင်ဖျားသခင်သည်ခေတ်သစ်တစ်ခေတ်ကိုအစပြုသည်သူဤအလုတ်ကိုသူတို့အကြာတွင်ဆောင်ရွက်ခြင်းဖြစ်၏အကြောင်းမှာသူတို့သည်ဖောက်ပြန်သောလူသားတို့ကိုကိုစားပြုသောကြောင့်ဖြစ်လေသည်ဖျားသခင်ဤအလုတ်သည်တီးတန့်ဖြစ်ပြီးတတ်တတ်မတ်မတ်ရှိ၏ဤလူတို့၌ယနေ့သူလုတ်သောအလုတ်သည်ဖန်ဆင်းရာအပေါ်၌သူဆောင်ရွက်ခဲ့သောအလုတ်လည်းဖြစ်သည်နောအေးသည်ဖျားသခင်ဤဖန်ဆင်းခံတတဝတဦးဖြစ်ခဲ့သည်နောအေးဤတန်းစင်မြေးဆက်များသည်လဲထို့အတူပင်ဖြစ်သည်လောကကြီးထဲ၌အသွေးနှင့်အသားရှိကြကုန်သောညီသူမဆိုသည်ဖျားသခင်ဤဖန်ဆင်းခံတတဝများဖြစ်ကြ၏ဖျားသခင်ဤအလုတ်သည်ဖန်ဆင်းရအလုံးအတွက်ရည်ရွယ်ထားခြင်းဖြစ်သည်တစုံတဦးအနေဖြင့်ဖန်ဆင်းခံရပြီးနောက်တွင်ကျိန်ဆဲခြင်းကိုခံခဲ့ရ၏မခံခဲ့ရ၏အပေါ်တွင်ထိုအရာကမူတည်သည်မဟုတ်ပေသူဤစီမံခန့်ခွဲမှုအလုပ်သည်ဖန်ဆင်းရအလုံးတို့အတွက်ရည်ရွယ်ထားခြင်းဖြစ်၏ကျိန်ဆဲခြင်းကိုမခံထားရသည့်ရွေးကောက်ခံလူတို့အတွက်ရည်ရွယ်ထားခြင်းမဟုတ်ချေဖျားသခင်သည်သူဤအလုပ်ကိုသူဤဖန်ဆင်းရအကြာ၌ဆောင်ရွက်လိုသည့်အတွက်ထိုအလုပ်ကိုသူသည်အောင်မြင်မြင်ပြီးမြောက်သွားသည့်အထိမလွဲဧကံလုံလိတ်မြည်ဖြစ်ပြီးသူဤအလုံးအတွက်အကျိုးရှိသောထိုလူတို့အကြားတွင်သူအလုံးလုံလိတ်မြည်ဖြစ်သည်ထို့ကြောင့်သူသည်လူသားတို့အကြားတွင်အလုံးလုံသောအခါအစဉ်အလာများအလုံးကိုခြေဖြတ်လိုက်၏သူအတွက်ကျိန်ဆဲခံရသည်ပြစ်တင်ဆုံးမခံရသည်နှင့်ကောင်းချီးပေးခံရသည်ဟုသောစကားလုံးတို့သည်အတိတ်ပဲမရှိသောစကားလုံးများဖြစ်သည်ယူဒလူမျိုးတို့သည်ကောင်းမွန်ကြပြီးဣတရေလပြည်ရှိရွေးကောက်ခံလူတို့မှလည်းထိုနည်းအတိုင်းပင်ဖြစ်သည်သူတို့သည်ကောင်းသောအစွမ်းအစနှင့်လူတဘာဝတို့ရှိကြသောသူများဖြစ်သည်အစအဦးတွင်ယေဟောဝါသူ၏အလုတ်ကိုအစပြုခဲ့ပြီးသူ၏အစောဆုံးအလုတ်ကိုလှူဆောင်ခဲ့သည်မှာထိုသူတို့အကြားတွင်ဖြစ်သည်သို့တော်လည်းထိုသူတို့အပေါ်၌သိမ့်ပိုက်ခြင်းအလုတ်ကိုယနေ့လှုပ်ဆောင်မည်ဆိုပါကအတိတ်ပဲမရှိဖြစ်နေပေလိမ့်မည်ထိုသူတို့သည်လည်းဖန်ဆင်းရာဤတစိတ်တဒေတာဖြစ်နေနိုင်ပြီးထိုသူတို့နှင့်ပတ်သက်၍အပြုသဘောဆောင်သောအရာများစွာရှိနေနိုင်တော်လဲအလုတ်ဤအစစ်ကိုသူတို့အချား၌လှုပ်ဆောင်မည်ဆိုပါကအကျိုးမရှိဖြစ်နေပေလိမ့်မည်ဖျားသခင်သည်လူတို့ကိုသိမ့်ပိုက်နိုင်လိမ့်မည်မဟုတ်တကယ်သို့ဖန်ဆင်းရာအလုံးကိုလည်းသိမ့်သွင်းစည်းရုံးနိုင်မည်မဟုတ်ချေဖယားသခင်သည်သူ၏အလုတ်ကို
အစင်းနီသောနဂါကြီး၏တိုင်းနိုင်ငံရှိဤလူတို့ထံလှည့်ပြောင်းလိုက်ခြင်းမှာထို့အကြောင်းရင်းအတိအကျကြောင့်ပင်ဖြစ်သည်ဤနေရာ၌အတိတ်ပဲအရှိဆုံးသောအရာမှာခေတ်တစ်ခုကိုဖယားသခင်အစပြုခြင်းစီမင်းများအားလုံးနှင့်လူသားတို့၏အယူအဆများအားလုံးကိုသူချစ်ဖြတ်ခြင်းနှင့်ကျေးဇူးတော်ခေတ်တစ်ခေတ်လုံး၏အလုတ်ကိုသူအဆုံးသတ်ခြင်းတို့ဖြစ်သည်အကယ်၍သူ၏လက်ရှိအလုတ်ကိုဣတရေလအမျိုးသားတို့အကြားတွင်ဆောင်ရွက်မည်ဆိုပါကသူ၏အနှစ်6000စီမံခန့်ခွဲမှုအစီအစဉ်ကအဆုံးသတ်သို့ရောက်လာသည့်အချိန်တွင်ဖယားသခင်သည်ဣတရေလအမျိုးသားတို့၏ဖယားသခင်သာဖြစ်သည်ဣတရေလအမျိုးသားတို့သာလျင်ဖယားသခင်၏ရွေးကောက်ခံရသောလူတို့ဖြစ်ကြသည်ဣတရေလအမျိုးသားတို့သာလျင်ဖယားသခင်၏ကောင်းကြီးမင်္ဂလာနှင့်ဂရိတော်ကိုအမွေခံထိုက်သည်ဟုယုံကြည်သွားကြပေလိမ့်မည်နောက်ဆုံးသောကာလအတော်အတွင်းအစင်းနီသောနဂါးကြီး၏နိုင်ငံဖြစ်သည့်တပါအမျိုးသားတိုင်းနိုင်ငံ၌ဖယားသခင်လူစာတီခံယူခြင်းသည်ဖန်ဆင်းရာအလုံး၏ဖယားဟုသည့်ဖယားသခင်၏အလုတ်ကိုအထမြောက်စေ၏သူ၏စီမံခန့်ခွဲမှုအလုံးအလုံးစုံကိုသူအပိသက်၏ထို့ပြင်အစင်းနီသောနဂါးကြီး၏တိုင်းနိုင်ငံရှိသူအလုတ်၏အချက်အချာကြသောအပိုင်းကိုသူအဆုံးသတ်၏ဤအလုတ်အဆင့်3ဆင့်၏အဓိကအချက်မှာလူသားကိုကယ်တင်ခြင်းဖြစ်သည်အတိအကျဆိုရလျင်ဖန်ဆင်းရှင်အားဖန်ဆင်းရာအလုံးကဝိပြုလာအောင်လှုပ်ဆောင်ခြင်းဖြစ်သည်ထို့ကြောင့်အလုတ်၏အစင်တစင်စီ၌ကြီးမားသောအထိတ်ပဲရှိသည်ဖယားသခင်သည်အထိတ်ပဲသို့မဟုတ်တန်မိုးတို့မရှိဘဲနှင့်မြည်သည့်အရာကိုမျှမလုပ်ပေတစ်ဖက်တွင်အလုတ်ဤအစင်သည်ခေတ်သစ်တစ်ခုကိုဖွင့်လှစ်ပေးပြီးလွန်လေပြီးသောခေတ်နှစ်ခေတ်ကိုအဆုံးသတ်ပေ၏အခြားတစ်ဖက်တွင်မူရင်းသည်လူသားတို့ဤအယူအဆအလုံးကိုချေဖြတ်ပြီးလူသားတို့၏ယုံကြည်မှုနှင့်အသိပညာတို့၏နိလန်ဟောင်းအလုံးကိုခြေဖြတ်လေသည်ယခင်ခေတ်နှစ်ခေတ်၏အလုတ်ကိုလူသားတို့၏ကွဲပြားသောအယူအဆများအတိုင်းဆောင်ရွက်ခဲ့၏သို့တော်လည်းဤအစင့်ကမူလူသားတို့၏အယူအဆများကိုလုံးဝအုပ်သုံးဖယ်ထုတ်ပစ်ပြီးထို့သို့အားဖြင့်လူတို့ကိုလုံလုံလျလျတိမ့်ပိုက်၏မောဘ၏တားဆင်မြေဆက်တို့ကိုတိမ့်ပိုက်ခြင်းအပြင်မောဘ၏တားဆင်မြေဆက်တို့အကြားတွင်ဆောင်ရွက်သောအလုံအပြင်ဖယားသခင်သည်စကြဝဠာတခွင်ရှိလူအလုံးကိုတိမ့်ပိုက်မည်ဖြစ်သည်ဤဒီမှာသူ့အလုံ၏ဤအစင့်ရှိအနက်ရှိုင်းဆုံးသောအထိတ်ပဲဖြစ်၏ထို့အပြင်သူ့အလုံ၏ဤအစင့်နှင့်ဆိုင်သည့်အဖိုးအတန်ဆုံးသောရှုထောင့်လည်းဖြစ်သည်အကယ်၍တင်ကိုယ်ရာဤအစဉ်အတန်းနှိမ့်ကြနေသည်ကိုတင်ယခုသိပြီးမိမိတန်မိုးနှိမ့်ကြသည်ကိုသိတော်လဲတင်သည်ကြီးစွာသောကောင်းကြီးမင်္ဂလာကိုအမွေခံထားရပြီးကြီးစွာသောဂရိတော်ကိုရရှိထားသည်ထို့ပြင်ဖျားသခင်ဤကြီးမြတ်သောဤအလုံးအထမြတ်အောင်သင်ကူညီနိုင်ဟုသောဝမ်းမြောက်ဖွယ်အကောင်းဆုံးသောအရာနှင့်ကြုံတွေ့ခဲ့ရသည်ဟုခံစားရအောင်မည်ဖြစ်သည်။ဖယားသခင်ဤစစ်မှန်သောရုပ်တွင်ကိုသင်ဖူးမြင်ခဲ့ရပြီ။ဖယားသခင်ဤပင်ကိုစိတ်သဘောထားကိုသင်သိ၏။ထို့ပြင်ဖယားသခင်ဤအလိုတော်ကိုသင်လုံဆောင်သည်။ဖယားသခင်ဤအလုတ်ဤယခင်အစစ်နှစ်စင့်ကိုဣတရေလပြည်၌ဆောင်ရွက်ခဲ့သည်အကယ်၍နောက်ဆုံးသောကာလအတော်အတွင်းသူ့အလုတ်ဤအစင့်ကိုလည်းဣတရေလအမျိုးသားတို့အကြားတွင်ဆောင်ရွက်မည်ဆိုပါကဣတရေလအမျိုးသားတို့သာလျှင်ဖယားသခင်ဤရွေးကောက်ခံလူများဖြစ်ကြသည်ဟုဖန်ဆင်းရာအလုံးကယုံကြည်သွားကြမည်သာမကပဲဖယားသခင်ဤစီမံခန့်ခွဲမှုအစီအစဉ်တစ်ခုလုံးသည်လည်းလိုချင်သောအကျိုးရလဒ်ကိုရနိုင်လိမ့်မည်မဟုတ်ပေ
သူအလုတ်ဤအစစ်နှစ်စင့်ကိုဣတိရလာပြီ၌သူလှုပ်ဆောင်ခဲ့သည့်အချိန်အတော်အတွင်းတွင်တပါးအမျိုးသားတိုင်းနိုင်ငံများအကြား၌အလုတ်အသစ်ကိုတော်၎င်းခစ်သစ်တစ်ခစ်ကိုအစပြုသည့်အလုတ်ကိုတော်၎င်းမဆောင်ရွက်ခဲ့ပေခစ်သစ်တစ်ခစ်ကိုအစပြုသည့်အလုတ်ဖြစ်သောအလုတ်ဤယနေ့အစင့်ကိုတပါးအမျိုးသားတိုင်းနိုင်ငံများအကြား၌ဥစွာဆောင်ရွက်နေသည့်အပြင်မောပါဤတားဆင်မြေဆက်တို့အကြားတွင်ကနဦးဆောင်ရွက်နေပြီဖြစ်သည်ထို့ကြောင့်ခစ်တစ်ခုလုံးကိုအစပြုလျက်ရှိသည်လူသားတို့ဤအယူအဆများအတွင်း၌ရှိနေသောအသိပညာအလုံးကိုတစ်ခုတလေမြကျွင်းကြံဝင်မပေးဘဲဖယားသခင်သည်ခြေဖြတ်ခဲ့ဤသူဤသိမ့်ပိုက်ခြင်းအလုတ်တွင်သူသည်လူသားတို့ဤအယူအဆများဟောင်းနေသည့်ထိုကနတ်ဦးလူတို့ဤအသိပညာနီလန်းတို့ကိုခြေဖြတ်ခဲ့သည်ဖယားသခင်ထံတွင်ညီသည့်စည်းမျဉ်းများမျှမရှိကြောင်းဖယားသခင်နှင့်ပတ်သက်၍ဟောင်းသည့်အရာဘာမျှမရှိကြောင်းသူလုတ်သောအလုတ်သည်လုံးဝချုပ်ချယ်မှုကင်းပြီးလုံးဝလွတ်လပ်ကြောင်းထို့အပြင်သူသည်လုံးလေရရာ၌မှန်ကန်ကြောင်းလူတို့ကိုသူမြင်စေသည်ဖန်ဆင်းရာအကြား၌သူလှုပ်သောမြည်သည့်အလုတ်ကိုမဆိုးတင်သည်အပြည့်အဝနာခံရမည်သူလှုပ်သောအလုတ်အလုံး၌အတိတ်ပဲရှိပြီးထိုအလုတ်ကိုသူဤကိုယ်ပိုင်အလိုတော်သူဤကိုယ်ပိုင်ဉာဏ်ပညာနှင့်အညီဆောင်ရွက်ခြင်းဖြစ်ကလူသားတို့ဤရွေးချယ်ချက်များအယူအဆများနှင့်အညီဆောင်ရွက်ခြင်းမဟုတ်ချေအကယ်၍တစုံတစ်ခုသည်သူ၏အလုတ်အတွက်အကျိုးရှိပါကထိုအရာကိုသူလုပ်၏ထို့ပြင်အကယ်၍တစုံတစ်ခုသည်သူ၏အလုတ်အတွက်အကျိုးမရှိပါကထိုအရာသည်ညီမျှပင်ကောင်းနေသည်ဖြစ်စေသူမလုပ်ချေသူ၏အလုတ်ကိုလက်ခံရရှိမည်သူများနှင့်သူ့အလုတ်၏တည်နေရာကိုသူ့အလုတ်၏အတိတ်ပဲရည်ရွယ်ချက်တို့နှင့်အညီရွေးချယ်ပြီးသူအလုံးလုတ်သည်သူအလုံးလုတ်သောအခါအတိတ်ကစီးမြင်းများကိုသူမလိုက်နာတကယ်သို့ပုံတေနီအဟောင်းများကိုလည်းသူမလိုက်နာပေထို့သို့ပြုမိအစားသူဤအလုတ်ကိုအလုတ်ဤအတိတ်ပဲနှင့်အညီသူစီစဉ်သည်နောက်ဆုံးတွင်သူသည်စစ်မှန်သောအကျိုးရလက်နှင့်မျော်လင့်ထားသောပန်းနိုင်ကိုရရှိပေလိမ့်မည်ဤအရာများကိုယနေ့တင်နာမလဲပါကဤအလုတ်သည်တင့်အပေါ်အကျိုးသက်ရောက်လိမ့်မည်မဟုတ်ပေ။